အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion Pay သက်တည်းအားလုံးမင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းကိုကြည့်ရမယ်ဆိုရင်တော့ Sporting Lisbon က Premier League Club တွေအားလုံးလိုက်နေတဲ့သူတို့ရဲ့တိုက်စစ်မှု Victor Gyökeres ကိုပြောင်းရွှေ့ချေသတ်မှတ်လိုက်ပြီဖြစ်ပါတယ်။အသက်26နှစ်အရွယ်ရှိတဲ့ Sweden တိုက်စစ်မှုကို Sporting Lisbon ကရိုဂျေးစာချိုပေါင်85တန်ပေးရင်ဘယ်အသင်းကိုမဆိုထွက်ခွာခွင့်ပေးမှာဖြစ်တယ်လို့ဆိုလိုက်တယ်။ဇန်နဝါရီကာလမှာပရီးမီယာလိဂ်ကလပ်အများစုကသူ့ကိုလိုချင်သလိုနွေရာသီမှာလည်းကြိုးပမ်းဖို့ရှိပြီးတော့စပိုတင်ကပြောင်းရွှေ့ချေကိုတတ်မှတ်လိုက်တာလည်းဖြစ်တယ်။ဘာဆိုနာအသင်းကတော့ဖက်ထရီရဲ့စာချုပ်တိကိစ္စကိုဆွေးနွေးမှုအဆင်ပြေလို့မကြမီတက်တန်းထပ်တိုးတော့မှာပါ။2026ထိစာချုပ်ချုပ်ထားတဲ့ဖက်ထရီကိုဘာဆိုနာအသင်းက2030ခုနှစ်ထိကာလရှိကြစာချုပ်ချုပ်ဆိုသွားဖို့ပြင်ဆင်နေတာဖြစ်တယ်။ဟာစီဖလစ်ကတော့ဘာဆိုနာအသင်းအနေနဲ့လာမာစီယာအကယ်ဒမီထွက်တွေကိုကောင်းကောင်းမွေးထုတ်ပေးနိုင်ရင်သူ့အနေနဲ့ကစားမအသင်းမလိုအပ်ဘူးလို့ဆိုလိုက်တယ်။ဒီရာသီအတွင်းမှာမတ်ဘာတနာအပါဝင်ဗစ်တာဖွန်ပပ်လိုတိုရီနဲ့ကဆာဒိုတို့လိုကစားမတွေကိုမွေးထုတ်ထားတဲ့ဟာစီဖလစ်အနေနဲ့လာမာစီယာအကယ်ဒမီကိုသာသူ့အနေနဲ့ပို့ဖို့အားကိုးသွားမှာဖြစ်ကြောင်းဖော်ပြထားပါတယ်။ရယ်မက်ဒရစ်အသင်းရဲ့နီစနစ်အဖွဲ့ဝင်တွေကအခုလောလောဆယ်မှာဂျူးပါလင်ဂန်ကိုပိုဇီရှင်နဲ့အများကြီးကစားကိုင်းတဲ့အပေါ်ကိုသူတို့ဘက်ကပြန်လဲစဉ်းစားနေပြီဖြစ်တယ်။ဂျူးပါလင်ဂန်ဟာဒီနှစ်ရာသီအတွင်းမှာမတူညီတဲ့၄နေရာအထိသွားရောက်ပြောင်းလဲကစားနေရပြီးပွဲတိုင်းမှာရုံးကန်နေရတဲ့အပေါ်ကိုသူတို့ဘက်ကစတင်စဉ်းစားသုံးသပ်ပြီးတော့သူတို့အတွက်အရင်လိုခြေစွမ်းပြနိုင်တဲ့နေရာမျိုးမှာပဲဆက်သုံးသွားပြီးတော့မကြာခဏနီးပြူဟာအပြောင်းလဲတဲ့နေရာပြောင်းတာတွေကိုရှင်းချဖို့ပြင်ဆင်နေလို့ဆိုပါတယ်။လူကမိုထရစ်ကတော့ကလပ်သင်းရဲ့လက်ရှိအခြေအနေအရအဲကလစီကိုရှုံးသွားတည်တိုင်အောင်လက်ရှိကစားမအင်အားနဲ့ဒီလူတွေပေါ်ယုံကြည်မှုအပြည့်အဝရှိကြောင်းနဲ့ကျွန်တော်တို့ဟာမက်ဒရစ်ဖြစ်တဲ့အတွက်အချိန်မီ၍အကောင်းဆုံးနဲ့ပြန်လာတဲ့အသင်းဆိုတာကိုတတ်သိပြပြီးဖြစ်တဲ့အတွက်ကျွန်တော်အသင်းကိုယုံကြည်ဖို့လိုအပ်ကြောင်းဆိုထားပါတယ်။ Florentino Perez ကတော့ Carlo Ancelotti နဲ့ပတ်သက်လို့သိခံမှုအတိုင်းဒါစပြီးတော့ရော့ကျလာပြီးဖြစ်တယ်။ Ancelotti ကA Clasico မှာ၄ဂိုးပြက်ရှုံးလိုက်ပြီးတော့အင်ကွင်း Brand New Santiago Bernabeu ကွင်းမှာဂိုးပြက်ရှုံးတဲ့ပုံကိုသူတို့ကစိတ်ပြည့်နေရှိနေတာဖြစ်တယ်။အခုလက်ရှိ Real Madrid ဘုံဖွဲ့နဲ့ Ancelotti ကိုသူတို့ဘက်ကစဉ်းစားနေစေဖြစ်ပြီးတော့အပြောင်းအလဲတွေလုပ်ဖို့လေသူတို့ဘက်ကစပြီးတော့စဉ်းစားစရာဖြစ်နေပြီဆိုပြီးတော့မာကာကဖော်ပြထားပါတယ်။ AC Milan အသင်းကတော့သူတို့ရဲ့ကွင်းလေကစားမှာ Riders ကိုတတ်တန်းထပ်တိုးမှာပါ။ပြီးခဲ့တဲ့ Champions League တော့ကချေစွမ်းပြ2ဂိုးသွင်းခဲ့တဲ့ဒီစားမကို Milan ကကာလာရှီချာတတ်တန်းထပ်တိုးဖို့လုပ်နေပါတယ်။ Napoli သင်းရဲ့နီးပြား Antonio Conte ကတော့ Club သင်းနေနဲ့ Victor Osimhen ကိုအများဆုံးရောင်းချဖို့တိုက်တွန်းထားပြီးတော့လက်ရှိအသင်းဟာတကယ်ကိုလုံလောက်ပြီးတော့နောက်ထပ်ဖြည့်တင်းမှုမလိုတော့ဘူးလို့ဆိုလိုက်တယ်။ဒီရာသီမှာသူတို့ရဲ့အဓိကပြင်မှတ်က Scudetto ကိုနေပဲကိုတကြောပြန်ယူလာဖို့ဖြစ်တယ်လို့ဆိုပါတယ်ရိုမာကလည်းရလက်တီဆိုးဝါးနေတဲ့ဂျာကနေနီးပြဟောင်းဒီရော့စီကိုပြန်ခန့်ဖို့လုပ်နေတယ်ဟိုတနေ့ကပဲဖလိုတီနာကိုကိုပြက်ရှုံးလို့ရိုမာအသင်းကနီးပြပြောင်းလဲပြန်လုပ်ဖို့ပြင်ဆင်နေပြီးတော့သူတို့ကိုယ်တိုင်မော်ရီညိုကိုထုတ်တာမာယွင့်တယ်ဆိုပြီးတော့သူတို့ဘက်ကနောက်ဒရရတယ်ဆိုပြီးတော့အီတလီမီဒီယာတွေမှာဖော်ပြလေရှိပါတယ်မန်ချက်စတာစီးတီးအသင်းရဲ့ကစားမကေဗင်ဒေဘရိုင်းနာနဲ့ခိုင်ဝေါ်ကာတို့လာမက်တပတ်ပရီးမီယာလိပွဲစဉ်မှာပြန်ပါလာဖို့ရှိတယ်ဒေဘရိုင်းနာကလီချင်းမှုအချိန်ကြာနေတာဖြစ်ပြီးတော့တရားရင်လုံးချက်ခိုင်မှုမပြေတဲ့အတွက်သူ့ကိုဆောင်ခိုင်းထားတာဖြစ်လို့ခိုင်ဝေါ်ကာကလည်းတတ်တာလာလို့လီချင်းကပြန်ဆင်းနေပြီဖြစ်ပါတယ်စီးတီးနေနဲ့ဆောင်းရာတီမှာရီပပ်ဘလစ်ကိုအငားချထားတဲ့ Claudio Echeverri ကိုပြန်ခေါ်มาပါရီပပ်ဘလစ်အသင်းကသူ့ကစားမကိုနောက်တရားတီထပ်ပြီးအငားပေးဖို့မန်စီးတီးရှိကတောင်းဆိုထားပေမဲ့မန်စီးတီးကဒီကစားမလေးကို12သန်းနဲ့ခေါ်ယူခဲ့ပြီးထပ်ပြီးအငားချမှာမဟုတ်ပေဒီဆောင်းရာတီမှာမန်ချက်စတာစီးတီးကိုပြောင်းရွှေ့လာတော့မှဖြစ်ကြောင်းဆိုပါတယ်ထော်တန်ဟော့စပါရဲ့အသင်းကောင်းဆောင်ယွန်မင်ဆွန်ရဲ့ကြံ့ခိုင်မှုဒဏ်ရာပြဿနာကိုကလပ်ဘက်ကစိုးရိမ်နေရှိတယ်မကြာခဏဒီရာတီတွေမှာဒဏ်ရာတောက်လျှောက်ရနေတဲ့ဆွန်ရဲ့အခြေအနေကိုကလပ်ဘက်ကစိုးရိမ်နေပြီးတော့ဆွန်ရဲ့ပွဲထွက်ခွင့်နဲ့ဒဏ်ရာကြံ့ခိုင်မှုအခြေအနေကိုကလပ်ဘက်ကတေချာဂရုစိုက်ရတော့မှဖြစ်ကြောင်းဆိုထားပါတယ်စပါအသင်းအနေနဲ့အားမဲနေတဲ့ခံစစ်ပိုင်းနောက်တစ်ယောက်ကိုလိုချင်နေပြီးတော့တကယ်လို့ဗန်ဒီဗီထွက်တာနဲ့ဒီနေရာကိုအစားထိုးဖို့ပြင်ဆင်သွားမှာဖြစ်ကြောင်းဆိုပါတယ်မန်ချက်စတာယူနိုက်တက်အသင်းအနေနဲ့ရူဘင်အမ်မရိုနဲ့တွဲဆုံဆွေးနွေးခဲ့တာမှန်ကန်တဲ့အကြောင်းပေါ်တူဂီမီဒီယာတွေမှာဖော်ပြထားတယ်တစ်ဖက်မှာဂျာဗီဟန်နန်တက်ကလည်းလွန်ခဲ့တဲ့10ရက်ကျော်လောက်ကယူနိုက်တက်တာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့တဲ့အတွက်အဲရစ်တဟာနေရာမှာအပြောင်းလဲလုပ်ချင်နေပြီဆိုပြီးတော့ဒေလီမေးကဖော်ပြထားပါပါမန်ယူနိုက်တက်ကထွက်မယ်ဆိုပြီးသတင်းတက်နေတဲ့ဂျော့ရှွာဇက်ဆီကတော့အဲ့ဒီသတင်းတွေအလုံးကိုပြန်ညင်းလိုက်အီတလီကိုပြန်မယ်သူ့ရဲ့ဆရာဟောင်းတီယာဂိုမော့တာရဲ့ဂျူဗန်တက်စ်ကိုပြောင်းမယ်ဆိုတဲ့သတင်းတွေကို
င်ထားပြီး Manchester United အသင်းမှာပဲနေရာတနေရာတွက်ဆက်ပြီးစူးစမ်းပြီးတော့အသင်းမှာဆက်နေသွားမှာဖြစ်တယ်လို့ဆိုပါတယ် Manchester United အသင်းကအခုလောလောဆယ်အနေထားရ Bayern Munich အသင်းရဲ့နောက်ခံလူ Alphonso Davies ကိုခေါ်ဖို့ကြိုးပမ်းနေတဲ့ချိန် Bayern ကလည်း United ရဲ့ Marcus Rashford ကိုစိတ်ဝင်စားနေရှိတယ်တချို့ report တွေမှာ Bayern က Alphonso Davies ကိုအသုံးချပြီး Rashford ကိုခေါ်ယူသွားဖွယ်ရှိလို့ Marcus Rashford ကိုလက်ရှိမှာ Paris Saint-Germain အသင်းကလည်းလိုချင်နေတာလည်းဖြစ်တယ်Arsenal သင်္ကာရော Barcelona တောင်ပံကစားမှာ Ferran Torres ကိုစိတ်ဝင်စားနေပါတယ် Ferran Torres က Manchester City မှာကစားခဲ့ပြီးတော့ဒီလက်ရှိမှာ Mikel Arteta က Torres ကို Arsenal ရဲ့တောင်ပံ option တစ်ခုအနေနဲ့စဉ်းစားလဲရှိနေတာပါ Mikel Arteta ကတော့အခု Brazil club Palmeiras ရဲ့နောက်ခံသားမှာ Vitor Reis ကိုစိတ်ဝင်စားလဲရှိတယ်ဒီစားမလေးကအသက်16နှစ်ပဲရှိပြီးတော့တကယ်ကိုအရေးသွေးပြည့်သူဖြစ်ပြီးတော့ Arsenal သင်္ကာသူ့ကိုခေါ်ချင်နေပြီး Brazil club ကတော့ Euro 100ထိဈေးသတ်မှတ်ထားတာဖြစ်တယ်တစ်ဖက်မှာတော့ဒီစားမလေးကိုလီဗာပူးအသင်းကလည်းလိုချင်နေတာပါ Arsenal ဟာ Newcastle ရဲ့တိုက်စစ်မှု Alassana Isak ကိုလည်းခေါ်ဖို့လုပ်နေပါတယ်ဒီစားမက2028ထိစာချုပ်ရှိတာဖြစ်တဲ့ Newcastle နဲ့တက်တန်းတိုးဖို့အစီအစဉ်မရှိတဲ့တွာ Mikel Arteta တို့ကခေါ်ချင်နေပြီးတော့ပြောင်းရွှေ့ချေသူ့ကိုရားစွာတိုးဖို့ပြင်ဆင်နေတာပါ Newcastle ကတော့သူတို့ရဲ့တိုက်စစ်မှု Isak ကိုလိုချင်ရင်အနည်းဆုံးပေါင်80ပေးဖို့ရှိတယ်ဆိုပြီးတော့ပြီးခဲ့တဲ့နွေရာသီတုန်းကတော့ထုတ်ပြန်ကြေညာခဲ့မှုတာလည်းဖြစ်တယ်တစ်ဖက်မှာတော့လီဗာပူးအသင်းအနေနဲ့ Eintracht Frankfurt ရဲ့တိုက်စစ်မှုအိုမာမာမူရှ်ကိုတောက်လျှောက်လိုက်နေတာဖြစ်တယ်ဒီစားမကအီဂျစ်ကစားမဖြစ်တဲ့လီဗာပူးအနေနဲ့ယူရို50 60လောက်နဲ့ပဲရနိုင်လိမ့်မယ်လို့ယုံကြည်လက်ရှိနေတာဖြစ်တယ်ဒီစားမရဲ့ယူကြီးစာချုပ်ကယူရို80ဖြစ်ပေမဲ့အာနီစတော့ကတော့ဒီစားမကို50 60လောက်နဲ့အများဆုံးခေါ်ယူနိုင်ဖို့မျှော်လင့်လျက်ရှိတာပါ Trent Alexander Arnold ကိုရမတရီကာတနစ်ကိုပေါင်15တန်းနဲ့အပူစုချင်းငွေဘောနပ်စီပေးဖို့စပြီးတော့ကမ်းလှမ်းတော့မှာဖြစ်တယ်ဒီဇန်နဝါရီကာလရောက်ပြီဆိုတဲ့ trend ကအလွတ်ပြောင်းရွှေ့ချေဖြစ်နိုင်တော့မဲ့အခြေအနေကြောင့်စိတ်ကြိုက်ကလပ်တီကိုစတင်ဆွေးနွေးဝင်ရှိတဲ့အချိန်လီဗာပူးအသင်းရဲ့ကမ်းလှမ်းမှုမတိုင်ခင်ရမတရီကာပေါင်15တန်း plus အပူစုချင်းငွေတွေနဲ့သူ့ကိုခေါ်ယူဖို့စတင်ကမ်းလှမ်းနေတာပါ Chelsea အသင်းကတော့အခု Mikhailo Modric ရဲ့အရေးသွေးကို Enzo Maresca ကသဘောကျလို့သူ့ကိုနောက်ပိုင်းမှာအခွင့်အရေးစပေးဖို့စဉ်းစားလျက်ရှိတယ်ပြီးခဲ့တဲ့ပွဲစဉ်တွေမှာခြေစွမ်းပြရင်ရလဒ်တီကောင်းလာတဲ့အချိန်မှာအန်ဇိုမာဆာကမီခါလိုမိုဒရစ်တို့အခွင့်အရေးထပ်မံရရှိအောင်မှဖြစ်တယ်လို့ဆိုပါရယ်ချက်စီအသင်းကအခုလောလောဆယ်မှာအားနည်းနေတဲ့ခံစစ်ပိုင်းတို့အရေးသွေးရှိတဲ့နောက်ခံလူတယောက်ကိုတော့စပြီးတော့စောင့်ကြည့်နေပါပြီဝက်စလီဖိုဖာနာနဲ့လီဗင်ကိုဝဲရှိတာမှပေမဲ့အသင်းရဲ့ခံစစ်ပိုင်းအားနည်းမှုတွေကိုရှော့ချဖို့လိုအပ်ပြီးတော့ပွဲတိုင်းပွဲတိုင်းကိုလွယ်လွယ်ကူကူကိုးရီပေးနေရတဲ့ပုံကိုသူဘက်ကတားဆီးဖို့ရည်သွေးမြင့်တဲ့ခံစင်မှုတယောက်လိုအပ်ကြောင်းဆိုပါတယ်တစ်ဖက်မှာတော့ချက်စီအသင်းအနေနဲ့ခိုးဖာမာကိုကာလာရှိချာတက်တန်းထပ်တိုးပြီးနောက်သူတို့ရဲ့အဓိကကစားမတွေကိုတက်တန်းထပ်တိုးအောင်မှာဖြစ်ပါတယ်ချက်စီတင်ကအခုလောလောဆယ်မှာမန်ယူနိုက်တက်ကခေါ်ထားတဲ့ဂျီလန်ဆန်ချိုကိုလည်းသဘောကျနေပြီးတော့ရာတီကုံမှာအမြဲတမ်းစာချုပ်ချုပ်ဆိုဖို့လည်းပြင်ဆင်နေရှိတယ်ယူကာဆယ်ယူနိုက်တက်အသင်းကအခုလောလောဆယ်မှာသူတို့အနေနဲ့ဆန်ဒရိုထူနာလီတယောက်မီလန်ကိုပြန်ပေးရမတရစ်နဲ့သတင်းတွေထွက်နေတယ်ဆိုတဲ့သတင်းတွေကိုအက်ဒီဟောက်ကညင်းလိုက်တယ်အက်ဒီဟောက်အနေနဲ့ဆန်ဒိုထူနာလီကိုရောက်ဖို့အစီအစဉ်ရှိလို့ဒီစားမကညူကာဆယ်ရဲ့အရေးပါတဲ့ကစားမတစ်ယောက်ဖြစ်တယ်လို့ဆိုလိုက်ပါတယ်။ Everton အသင်းရဲ့ပိုင်ရှင်တစ်တီကဂျိုဆေမော်ရီညိုကိုသူတို့ရဲ့နီးပြတစ်ဖြစ်ခန့်ကျင်နေပါတယ်။ Roma မှာလက်တွဲခဲ့မှုတဲ့မော်ရီညိုကို Everton က Fenerbahce အသင်းကနေခေါ်ယူပြီးတော့ Everton နီးပြဖြစ်ရှုံတိုက်နေရာမှာအစားထိုးဖို့ရည်ရွယ်ထားတာပါ။ Nottingham Forest ကတော့ DRT မှာသူတို့အတွက်ခြေစွမ်းပြနေတဲ့တိုက်စစ်မှု Chris Wood ကိုသက်တမ်းထပ်တိုးဖို့လုပ်နေပါတယ်။ဒီနေ့ DRT Premier League မှာ9ဂိုးထိသွင်းထားတဲ့ Chris Wood ကို Forest ကကာလာရှိချာသက်တမ်းထပ်တိုးဖို့ရှိလို့ Forest မိပြ Bruno Espirito Santo ကလည်း Chris Wood ကအသင်းအတွက်အရေးပါတဲ့တိုက်စစ်မှုတစ်ယောက်ဖြစ်ကြောင်းချီးကျူးထားပါတယ်။ Juventus အသင်းအနေနဲ့ Dusan Vlahovic ကိုရောင်းဖို့အစီအစဉ်မရှိဘူးလို့ဆိုတဲ့ဆောင်းဝါဒီဈေးကွက်မှာစာချုပ်သက်တမ်းမတိုးတဲ့အတွက်သူ့ကိုရောက်ထုတ်နိုင်ပွဲရှိတယ်ပြီးတော့ယူရို60လောက်နဲ့ထွက်သွားနိုင်တယ်ရှိတယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ထားပြီးတော့တီယာဂိုမိုတာကသူ့ကိုရောက်ဖို့အစီအစဉ်မရှိကြောင်းဆိုပါတယ်အင်တာမီလန်သင်းရဲ့နီးပြစီမိုနီအင်ဇာဂီကလည်းမန်ချက်စတာယူနိုက်တက်အပါအဝင်အခြားအသင်းတွေနဲ့ထွက်ပေါ်တဲ့သတင်းတွေကိုညှင်းဆန်လိုက်တယ်အင်တာနက်သူ့အနေနဲ့ကာလာရှိချာစာချုပ်ရှိပြီးအသင်းပြောင်းရွှေ့ဖို့အစီအစဉ်ရှိကြောင်းနဲ့ဒီအသင်းမှာပဲဆက်နေသွားဖို့ရှိကြောင်းသူကတုံ့ပြန်လိုက်တာပါဒါရီကစိတ်ဝင်စားစရာနောက်ဆုံးရအသာစင်ပါအလုံးကျေးဇူးတင်ပါတယ်